Ciao, aku Grace Ye, akan shiliu xiao san tuan me. Ano kang si liya liu ji dai, si yin yin dun cha. Ai si yin dun cha ma dao de miao you biao bong ni tian ya me, ba gra de tian ya me. Da su yin you biao bong su ra ba le. You biao bong su ra ga xiao lu si tan tao lai de kwa. Xiao lu a che le de ga yu lai de. A lu miao xiao a che le de ga yu bi lo ya la de.เสียรู้สิ่งสัญญาเฉลี่ยดีกว่าเสียรู้ว่าปูนี่เนี่ยพอเปล่าเนี่ยอุปมาเสียก็ดีรู้ปูนี่เนี่ยพอเปล่าเนี่ยนั่นก็ว่าตีกีตาร์ลี่เนี่ยบางทีเนี่ยเสียรู้พอเปล่าเลยเออเอลูมิโอเสียรู้พอเปล่าเลยกระดูกจ้ารู้เสียรู้บาลูคอเลยยูปิอาปองรู้เสียรู้ว่าคอเลยจำนะนั่นสิเสียรู้เอซามันเลี้ยวเสียรู้จีจีได้ไงเปล่าทีมาจ้องเนี่ยจ้องมาสุสุบัง30ชื่อไอ้อาจารย์ตัวคู่มาเนี่ยเสียก็จ้องหน้าจ้องสิตูรู้ใจแกติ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 อยู่ตัวเมจิบันดีโห4หยกใจเดลิงโหดีโห5หยกใจเดตะเยดีโห9หยกใจเดงะเบียวดีโห4หยกใจเดซีดีโห10หยกใจเดถ้าสมมุติเสียก็ดาลีนี่โหต้มพี่รอเสียก็ยุบปะปองนี่เสียโหซวยไล่เดဒါဆိုရင်ဆရာကပန်းသီးဆိုရင်ဒီမှာပန်းသီးဘယ်နှယောက်ကြိုက်လဲ၄ယောက်ကြိုက်တယ်လိမ္မော်သီးဘယ်နှယောက်ကြိုက်တာလဲ၅ယောက်ကြိုက်တယ်ပန်းသီးကဘယ်နှယောက်ကြိုက်တာလဲ9ယောက်ငပြောသီးက4ယောက်ဇီးသီးက10ယောက်ရမနော်ဒါဆိုရင်ဆရာတို့ခုနကကောက်ယူရရှိတဲ့တယောက်2ယောက်3ယောက်4ယောက်ဒါတွေကိုဆရာကဘာလေးနဲ့ပေါ်ပြလိုက်တာလဲရုပ်ပြပုံလေးနဲ့ပေါ်ပြတာအဲ့ဒါကိုဆရာကဘာလို့ခေါ်လဲရုပ်ပြပုံလို့ခေါ်တယ်ဒါဆိုရင်ဆရာဥပမာနှစ်လေးကိုဆက်သွားကြည့်မယ်ဒီမှာလေအကြောင်းသားကဘယ်နှယောက်ရှိတာလဲ30ပဲအတန်းတန်းမှာလမ်းလျှောက်လာတဲ့လူရှိတယ်စပိန်စီးလာတဲ့လူရှိတယ်ကားစီးလာတဲ့လူရှိတယ်ယထာစီးလာတဲ့လူရှိတယ်ดาวเสี่ยวอ่ะยงปะป๋องนี้เนี่ยพอปะหาเลยเสี่ยวจี้ไล่ป่ะแล้วชอบลาเลยอุ๊ยเสี่ยก็ดีโลป๋องตะคู่โอ้เสี่ยเตี่ยวโลตะหมัดไล่ดาวส่วน1 2 3 4 5 6 7 9 10 17ยาวชื่อดาวส่วนสเปนซีลาเลยตัวอ่ะ1 4 6ยาวชื่อก้าซีลาเลยตัวอ่ะ1 4 6ကိုယောက်ရှိပြီးတော့ယထာနဲ့လာတဲ့သူကဘယ်နှယောက်ရှိလဲ၄ယောက်ပဲရှိတယ်။ဒါဆိုရင်ဒီမှာဆရာတို့ကကိန်းကနရည်အတွက်လေးတွေကိုဗာလေးနဲ့ပေါ်ပြလိုက်လဲရုပ်ပြပုံလေးတွေနဲ့ပေါ်ပြလိုက်တယ်။ဒါဆိုရင်အထက်ဘက်ပုံကိုကြည့်ပြီးတော့ဆရာတို့ဒီမေးခွန်းလေးတွေဆရာတို့ဖြေကြည့်မယ်။အဲ့တော့ဆရာတို့ကြည့်ပါပြောသူမေးရတဲ့မေးခွန်းလေးတွေကကာကြီးကကျောင်းသားအများစုကကျောင်းကိုဘာနဲ့လာလဲအများဆုံးဘာနဲ့လာလဲလမ်းလျှောက်ပြီးတော့လာတယ်နောက်တစ်ခုကကျောင်းသားအနည်းစုကဟောတယ်အနည်းစုကဘာနဲ့လာလဲရထားနဲ့လာတယ်နံပါတ်ကငယ်ကဒုတိယအများဆုံးကျောင်းသားများသည်မြည်သည့်ရင်နဲ့လာသည်တဲ့ဒုတိယအများဆုံးကဘာလဲကားဘာနဲ့လာကြလဲကားနဲ့လာတယ်နောက်ကာကြီးเจ้าโซสเปนซีลาโดเจ้าดาเนกาซีลาโดเจ้าดาญีดีกาปูเยมญาตดิกาซีลาเนสเปนซีลาบะดูปูมญาเนกาซีเดตัวปูพี่รอมญาเดจำละนาวะกูอุบะมา3ลีโกเสร็จตัวจีเมดากาเสียคุณน่ะเผยตัวเนเมโกลีเนบาอุบะมา3เจียเดียมาเดမူလာရန်တယောက်နေသောကလေးများစရင်ကိုအောက်ပါအတိုင်းတွေ့ရတယ်။သူငယ်တန်းမှာကြား9ယောက်မ9ယောက်။နော်။နောက်တစ်ခုကပထမတန်းမှာကြား4ယောက်မ10ယောက်။ဒီလိုမျိုးဆရာတို့တွေ့ရတယ်။ဒါလေးကိုသုံးပြီးတော့ဆရာရုပ်ပြပုံလေးဆွဲထားတယ်။ဆရာကိုကြည့်လိုက်ပါ။ဒီမှာဆရာကအပေါ်မှာတောင်းသူမျိုးကအညွှန်းလေးတော့ရေးရမယ်။ဒီလိုပုံလေးတစ်ပုံဒီယောက်ျားလေးဘယ်နှယောက်ကိုစားပြုလဲတရဒီလိုပုံပုံဒီအပေါ်မှာဒါလေးတွေပါတော့မိန်းကလေးပေါ့ကွာမိန်းကလေးတယောက်ကိုဘာဖြစ်လဲကိုစားပြုလဲဒါဆိုရင်ဆရာကကြည့်လိုက်မယ်သူကမိန်းကလေးဖြေခိုင်းတယ်ဗ
ပါပြေကိုင်းလေခလေးရများဆုံးသည်မြည်သည့်အတန်းတွင်တက်ရောက်နေတယ်အများဆုံးသားသမီးကိုစင်းစစ်စားခြင်းနဲ့အများဆုံးမနေရောက်ရှိလေအများဆုံးဒီဘေဒံမှာလဲဆိုရင်ပထမအတန်းမှာနောက်တစ်ခုကပထမအတန်းចောင်းသားဥယျာဉ်သည်သူငယ်တန်းចောင်းသားဥယျာဉ်ထက်မြည်များပိုတနည်းတဲ့ဘယ်နှယောက်ပိုလဲ နောက်တစ်ခုမြည်သည့်အတန်းတွင်ចောင်းသားဥယျာဉ်အ ਨੇ ဆုံးဖြစ်တဲ့နည်းတဲ့ဘယ်အတန်းမှာလဲပြစ္စမအတန်းမှာចောင်းသားဥယျာဉ်အ ਨੇ ဆုံးပေါ့တပည့်ရမလားရမနော်ဒါဆိုရင်ဆရာဥပမာလေးလေးကိုနောက်တစ်ရက်တစ်ပိုင်းမှာဆက်မယ်အားလုံးကိုကျေးဇူးတင်ပါတယ်ကြားလို့ဆရာတို့ဥပမာလေးလေးကိုဆက်သွားမယ်အတန်းမှာဆရာကိုယောက်ျားလေးဥယျာဉ်နဲ့မိန်းကလေးဥယျာဉ်နှိုင်းရှင်နိုင်ရင် ဩပါအတိုင်းရောက်ပြပုံနဲ့စော်ရီရောက်ပြပုံနဲ့ဘာဖြစ်နိုင်လဲတိဆောက်နိုင်ပြောချင်တာကွာရောက်ကြလေးနဲ့မိန်းကလေးဘသူကပုံများလဲတိကျင်ဆရာတို့ဒီလိုပုံလေးနဲ့ဘာဖြစ်နိုင်လဲဆရာတို့တိဆောက်နိုင်ဒါဆိုရင်ဆရာသူကခုနကဆရာတို့ဖြေပြီးရဲ့မိန်းကလေးတွေပါမြေတိအတန်းတွင်တဲ့ရောက်ကြလေးအများဆုံးတက်ရောက်နေသည်နိဟုတ်ပြီဒါဆရာမိန်းကလေးချက်ဖြေကြည့်မယ်တော့ ခုနကတော့မိန်းကလေးမဟုတ်ပါဘူးနောက်တစ်ခုဥပမာလေးကမိန်းကလေးပါနော်အဲ့တော့ဆရာကြည့်မယ်မိန်းကလေးကမြည်သည့်အတန်းတွင်ယောက်ျားလေးအများဆုံးယောက်ျားလေးကိုပဲလိုက်ကြည့်အများဆုံးတက်ရောက်တဲ့နည်းလဲဆိုရင်တတိယအတန်းမှာယောက်ျားလေးအများဆုံးတက်ရောက်တယ်နံပါတ်ခါကွေမြည်သည့်အတန်းမှာယောက်ျားလေးမိန်းကလေးအများဆုံးတက်ရောက်တဲ့နည်းနဲ့မိန်းကလေးအများဆုံးကပါတယ်ဆရာတို့ပထမအတန်းရမလား နောက်တစ်ခုကဒုတိယအတန်းရှိယောက်ျားလေးဥယျာဉ်နဲ့မိန်းကလေးဥယျာဉ်အချိုးကိုရှာပါတယ်ဒုတိယအတန်းမှာတော့ယောက်ျားလေးဥယျာဉ်က၃အချိုးမိန်းကလေးဥယျာဉ်ဘယ်လောက်လဲ၅ရပါလို့ဆရာဘယ်လောက်လဲ၃အချိုး၅ပေါ့နောက်တစ်ခုဆက်သွားမယ်ပထမအတန်းတွင်မိန်းကလေးဥယျာဉ်ဒီယောက်ျားလေးဥယျာဉ်ထက်မြည်များပိုတနည်းတဲ့ မိန်းကလေးဥယျာဉ်ဒီဆိုတော့ဘယ်လောက်ပို့လဲ၁၂၃၄၅၆ဘယ်နှယောက်ပို့လဲ၆ယောက်ပို့တာပေါ့ရမလားတို့ရောရမနော်ဒါဆိုရင်နောက်တစ်ခုလေးဆက်သွားကြည့်မယ်ဆရာဥပမာလေးလေးပြီးသွားပါပြီဒါကဆရာကခုနဖြေသွားတယ်မိန်းကလေးတွေပါဒါဆိုရင်အရင်အတွက်ကအရင်များလာတယ်အရင်များလာတဲ့အခါမှာဆရာကရုပ်ပြပုံတစ်ခု တခုတက်ပို့ပြီးတော့လေဘာဖြစ်နိုင်လဲတတ်မှတ်နိုင်ဥပမာခုနကတော့ဆရာတို့ဒီလိုပုံလေးကိုယောက်ျားလေးတယောက်ဆိုပြီးတော့ဆရာကကိုစားပြုကြည့်ကြတယ်အဲ့တော့မှ90 60ပါလာတော့ဆရာကတယောက်လို့မမှတ်ပါနဲ့ဆရာကဒီလိုပုံစံတစ်ခုကိုဆရာက10ယောက်လို့သတ်မှတ်တယ်သတ်မှတ်လို့ရတယ်ရမလားပြောဒါကြောင့်ဆရာအရင်အတွက်တွေအရင်များလာတဲ့အခါမှာပုံတစ်ခုကို ဆရာတို့ကတယောက်မဟုတ်ဘဲနဲ့၄-၅ယောက်ဆိုပြီးတော့သတ်မှတ်လေရတယ်လို့သူကပြောချင်တာအဲ့ဒီမှာသူကဥပမာ၅လေးကိုကြည့်လိုက်ပါဆရာအလုံးအတိုင်းနဲ့ပတ်သက်ပြီးတော့စရင်ကောက်ထားတယ်လေလုံငန်း၄၀က၄၀ရောင်ကျော်လာပြီအဲ့တော့ဆရာတခုတည်းပုံပြီးသတ်မှတ်မယ်ဦးရင်ချံကို၃၅မူရင်sorry မွေးလူရေက၁၈ရေလုံငန်းက၁၁ရောင် အဲ့တော့ဆရာတို့ကဘာလေးနဲ့ကိုစားပြုလဲဆိုရင်ဆရာကိုကြည့်လိုက်ပါဒါမှကြည့်လိုက်မယ်နော်သူကဒီလိုပုံစံလေးကိုတယောက်ဒါကို၂ယောက်ဒါကို၃ယောက်ဒါကို၄ယောက်ဒါကို၅ယောက်ဒီလိုသတ်မှတ်ထားတယ်အဲ့တော့လေလုံငန်းမှာ၄၅ယောက်ဒါဆိုရင်ဒီဟာတစ်ခုလုံးဆိုရင်၅ယောက်ပေါ့ 90 55 20 25 30 35 40 45 50 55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 
ဆယ်တယောက်ပဲလိုတယ်တယောက်ဆိုတော့ဒါလေးချက်ပြလိုက်ပေါ့အိမ်တွင်လက်မှုမှာဘယ်နှယောက်လဲ6ယောက်5ဘယ်နှယောက်လိုတယ်လဲ4ယောက်4ယောက်ဆိုတော့10ယောက်ဒါလေးကိုထည့်ပြလိုက်ပေါ့4ယောက်
အရာဝယ်ဝယ်မှာဘယ်နှစ်ယောက်လဲ၁၂ယောက်၅၀ဘယ်နှစ်ယောက်လို့လဲ၂ယောက်လို့လဲ၂ယောက်ဆိုတော့ဒါလေးထည့်ပြလိုက်ပေါ့အရာဆရာဒီမှာ၂ရမလားပြောရမလားဒါဆိုရင်တော့မျိုးနားလည်မယ်ထင်ပါတယ်ဒါလေးနဲ့ပတ်သက်ပြီးတော့ဆရာတို့မေးခွန်းလေးတွေဖြေကြည့်တယ်သူကဘာမေးထားလဲလူရဲ့အများဆုံးလောက်ကင်တော့အလုပ်အကန်ဘယ်လုပ်ငန်းပြုလဲလေလုပ်ငန်းပေါ့ရမလားလူရဲ့အနည်းဆုံးလောက်ကင်တော့လုပ်ငန်းဆိုတော့ဘယ်လုပ်ငန်းဖြစ်မလဲအိမ်တွင်းလက်မှုပေါ့နောက်တစ်ခုငွေပြူရေးလောက်ကင်သူနဲ့ရေလုပ်ငန်းလောက်ကင်သူမြည်ဒီကအရင်အတွက်ပုံများသနည်းတဲ့ငွေပြူရေးနဲ့ရေလုပ်ငန်းဘယ်သူကပုံများလဲငွေပြူရေးကပုံများတာပေါ့နောက်တစ်ခုအိမ်တွင်းလက်မှုလုပ်ငန်းလောက်ကင်သူအရင်အတွက်နဲ့အရောင်းအဝယ်လောက်ကင်သူဘယ်သူကပုံများတယ်ဘယ်သူကပုံများလဲအကြောင်းအဝယ်လောက်ကန်သူကပုံများတာပေါ့ရမနော်ဒါဆိုရင်ဆရာတို့နောက်တစ်ခုဆက်သွားမယ်လေးချင်းငန်းဆရာတို့ 8.1 လေးကိုဆရာတို့ဆက်သွားမယ်ဒါကခုနကဆရာဖြေသွားတဲ့ပုံစံလေးပါအခုလေးချင်းငန်း 8.1 လေးကိုဆရာတို့ဆက်သွားမယ်ဒါကကြတော့သင်ရဲ့အတန်းပေါ်များမှာတဲ့စာဖတ်ခြင်းတချင်းဆိုခြင်းအားကစားလုပ်ကိုင်ခြင်းတိဂီတာခရီးသွားခြင်းအဲ့ဒီဝါဒနာပါတဲ့သူနဲ့ပတ်သက်ပြီးတော့မင်းတို့မေးမယ်မေးပြီးတော့ရရှိလာတဲ့အခြေအအတွက်ကိုရုံပြပုံနဲ့မလုပ်လဲဆရာကိုဖော်ပြမယ်။ဘာလို့ဆရာကဒီလိုတယောက်ကိုဆရာကအတန်းပေါ်တယောက်အနေနဲ့ကိုစားပြုပြီးတော့ဆရာကရုံပြပုံလေးမဖြစ်လိုက်လဲဆရာတို့ဆွဲပေးလိုက်တယ်။ဟုတ်ပြီနောက်တစ်ခုနံပါတ်1လေးကိုဆက်သွားကြည့်မယ်နံပါတ်2ကလည်းသူကအောက်မှာပေါ်ပြရတဲ့ရုပ်ပြပုံများမှာတဲ့အတန်းတန်းမှာရှိတဲ့ကြောင်းသားကြောင်းသူမွေးလာနဲ့ပတ်သက်ပြီးတော့အချက်များကအချက်လက်များကိုပေါ်ပြထားတယ်ဆွဲထားသောရုပ်ပုံများမှာဒီလိုပုံကယောက်ျားလေးတစ်ယောက်ဒီလိုပုံလေးရကြတော့ညာမင်းကလေးတစ်ယောက်ကိုကိုစားပြုပြီးဆွဲထားတယ်တဲ့အဲ့တော့ဒီမှာသူကပုံလေးတွေသူကပြထားတယ်နံပါတ်ကကြီးမြည်သီးလာမှာမွေးပွားသူအများဆုံးဖြစ်တယ်။ဘယ်လာမှာမွေးပွားသူအများဆုံးလဲဆရာကိုကြည့်လိုက်ပါ။ဇူလိုင်လနဲ့နောက်တစ်ခုကကြတော့ဇန်နဝါရီလ။အဲရောဆရာဇူလိုင် sorry ဇန်နဝါရီလနဲ့ဇူလိုင်လဒီမွေးပွားသူအများဆုံး။နောက်ထပ်မေကုန်းလေးကိုဆက်သွားမယ်။မြည်သီးလာမှာမွေးပွားသူအနည်းဆုံးလေ။ဘယ်လာမှာအနည်းဆုံးလဲဂျွန်လာမှာ sorry တပြောဒီမှာဒီဇင်ဘာလမှာဘာဖြစ်ဆုံးလဲအ ਨੇ ဆုံးနံပါတ်ကငယ်ကလာလာစီအတွက်မွေးပွားသောယောက်ျားလေးအစီအတွက်အဲ့တော့ဇန်နဝါရီလမှာဘယ်နှယောက်လဲ1ယောက်2ယောက်3ယောက်4ယောက်5ယောက်6ယောက်ဒီလိုရေးပေးလိုက်ဒါမလို့ဇန်နဝါရီလတွင်မွေးပွားသောယောက်ျားလေးအစီအတွက်မိများချင်း6ယောက်ဒါဆိုရင်ဖေဖော်ဝါရီလမှာ3ယောက်မတ်လမှာ4ယောက်ဧပြီလမှာ2ယောက်မေလာမှာ3ယောက်ဇွန်လမှာ2ယောက်ဇူလိုင်လမှာဘယ်နှယောက်ဖြစ်မလဲ1 4 6 9ယောက်ဒါဆိုရင်တော့ညဉ့်ကျန်တဲ့ဥစ္စာကိုစိတ်ရတတ်မယ်ထင်ပါတယ်နောက်တစ်ခုလာရနာစီအတွက်မွေးပွားသောမိန်းကလေးရေအတွက်ဒီမှာဂျိုလေးတွေပါတဲ့လူတွေလိုက်ရည်ပေးလိုက်ပေါ့ပြောရမယ်နော်နောက်တစ်ခုဇန်နဝါရီလတွင်ယောက်ျားလေးအရေအတွက်နဲ့မိန်းကလေးအရေအတွက်ဇန်နဝါရီလဆိုတော့ဒီမှာယောက်ျားလေးရေအတွက်ရေးမယ်1 2 3 4 5 6အချို့မေးတယ်မိန်းကလေးရေအတွက်က1 2 3 4 5 6ဒါဆိုရင်1အချို့ပါလေ1ပေါ့ပြောရမလားနောက်တစ်ခုဆက်သွားမယ်အထက်ပါရုပ်ပုံမှာတဲ့တလားစီအတွက်ယောက်ျားလေးမိန်းကလေးနှိုင်းရှင်ပေါ်ပြတော့ရုပ်ပြပုံတစ်ခုဘာလို့ပါတိဆောက်ပါအဲ့တော့ဆရာတို့ပုံတိဆောက်တာလေးဆရာတို့ကြည့်လိုက်ပါသူကပြောနေတာကယောက်ျားလေးနဲ့မိန်းကလေးကိုဆရာတို့ဘာလို့မှလဲရုပ်ပြပုံအစ်စ်တိဆောက်မှာအဲ့တော့ဆရာတို့ကြည့်လိုက်ပါပုံတိဆောက်လိုက်တာယောက်ျားလေးဆိုရင်ယောက်ျားလေးတက်တက်ပဲထားလိုက်ရတယ်မိန်းကလေးဆိုရင်မိန်းကလေးတက်တက်ပဲထားလိုက်တယ်ဒါဆိုရင်တအားသမီးတို့ကဒီရုပ်ပြပုံနဲ့ပတ်သက်ပြီးတော့နားလည်မယ်ထင်ပါတယ်ရမနော်ဒါဆိုရင်ဆရာတို့နံပါတ်3လေးကိုဆက်သွားမယ်နံပါတ်3ကတော့ကြည့်လိုက်ပါအလေးအကျောင်းတစ်ကျောင်းမှာရှိတဲ့အတန်းလိုက်ကျောင်းသားစင်းကိုပြုစုရတဲ့ Grade 6မှာယောက်ျားလေးအယောက်100 Grade 7မှာ85
A 码が80、内码が20码去的。阿里码交呢？15，15的库哇，哪有我交了15的牌牌呢？对不咯？打算就标本把弄来，15出来没？当时是哪只？都话标了 Grace 嘛，对呀，都标了。地方的库15啊，不拉路标了嘞，15路15标了的啦。按照是啊，三万五到零五超空十五的三。第六话叫做是啊，哪样 ？Grace 的嘛叫困难三哪样？打算一万困难万呢，百五千里的钱么？要不呢？哪如果话 Grace 不老嘛嘞，一嘛叫十三，按照你零超十幺个。Grace 哪嘛不能要嘞？零三哪样？一万嘞零万呢，百五千里的钱么？打算一下路一天比多少？知道吗？给哪个数 number 零六是要十多 ？number 零六十多，包龙透露到使用对象啊，你的，这边对你来透露到包龙一转过的，是要把嘞，奥马是要都跑遍他嘞。阿里嘛多啊，美国嘛比比大，第六包龙的龙的一的，是要龙的要过啥标嘞？第六家老师啊，罗啊，不老我过啥标的是，啊，老伢子我过啥标的？但是呢，是啊个啥没的，你来透露到包容一些转。但是呢，这年不年年嘛，不能老透露的，对呀，那呀，东呀不？但你那里嘛，对呀，那呀，东呀，里呀，伢呀的嘛，伢子。下面呢，哪里个？伢，所以对呀，那呀，东呀，里呀。哪呀？不了五年嘛，这样那样都要，这样哪呀？第二里呀，家罗那三阿罗，但是呢，哪呀呢嘛？那三阿罗，但是呢，你妈个超呀，你妈个里呀哪子？你妈个都呀，那是呢阿罗么？下面呢，但是呢，那么卡贵八米嘞，这里哪里嘛？透露到一些主要地嘞。到家里面透露到一些一段菜，你娘不得你的。但是在你那里的到家里，在你那里透露了呢，到家里头了不就不来了哟？在你那里也不来不，不老不来，下路这样不来。提高你下路不老的，俺呀呢嘛俺是，在你那里呀俺呀俺是，都没那个。到家你都没呀？到家你呀，你呀你妈伢子，不老婆来了哟，这也不啦不？那要是呀，明年不在你这咯，这也不啦不？那么讲的，这年轻人呢嘛，透露多的，这年轻人呢嘛，不老透露的，都也透露的，包容一段个，渣渣不离的，渣渣不离嘛，不老透露的，臭呀，咋不咯？你那些专业。你的牙根用撇的你呢？俺老是俺老姐姐们，这年轻人的嘛个东西啊，对不咯？哪如果啊，家家不离嘛个臭牙，家家都是咯，不老年苗，第二年苗来个，那呀，但是不老牙根用的，哪是牙根用么？俺老是俺东西啊，地皮肉臭牙的啥的，牙根用配着咯，第二年苗的。不老牙根弄嘞，牙齿牙根弄，俺老是俺阿撇哩姐姐们，是阿姑娘不撇子路呗，不老牙根弄嘞，牙齿牙根弄，讲了了，打算是要闹着拍嘛，八个月牙骨什么，阿老母接住的嘛嘞。